Vivo V23 လို့ပြောလိုက်တာနဲ့ကျွန်တော် design ဆက်ဆန် color လန်းလန်းနဲ့ selfie camera မိုက်တဲ့ဖုန်းတွေအရင်ဆုံးပြေးပြီးတော့မြင်ကြတယ်။အခုအသစ်ထွက်လာတဲ့ Vivo V23 မှာဆိုလို့ရှိရင် color ပြောင်းလဲရတဲ့ကြောပတ်ပါထည့်ပေးလာပြီ။ဆိုတော့အဲ့မတိုင်ခင်ကလေးကဒီ V23 ရဲ့ leak ပုံတွေကျွန်တော်မြင်ခဲ့ရပါတော့။သူ့ design ကိုတော်တော်လေးသဘောကျခဲ့။ design ကိုလုံးဝ refresh ပြန်လုပ်ပေးလိုက်တယ်။အဲ့ဒီကကျွန်တော်စမ်းပြီးတော့သုံးကြည့်ကြတယ်။ပထမဆုံး Vivo V23 5G လေးနဲ့စလိုက်ရအောင်။ဒီဇိုင်းကတော်လေးကိုမှတော်လေးကိုတိတ်တိတ်သက်ရှိတယ်။ဒါ Vivo ဒီကတော့ respect ပေးရမယ်။သူ့ design ကလုံးဝကိုကျွန်တော်တို့မြင်မှုခဲ့တဲ့ Vivo ဖုန်းတွေတခြားစီပဲ။လက်ထဲမှာကန်ရရလဲအရန်အောင်မှ feeling ကတော်လေးကိုမိုက်တယ်။ဆိုတော့ဒီဖုန်းကိုကျွန်တော်များများကိုပြကြည့်ပြီးပြီ။ပြကြည့်လိုက်တဲ့လူတိုင်းကလည်းသဘောကျကြတယ်။သူ့ရဲ့ဒီ boxy ဆန်တဲ့ design လေးရယ်ဒီကြောဘက်က matte finish လို့ back cover လေးရယ်ဆိုတော့ကန်ကြည့်ုံနဲ့မဟုတ်ဘူး။မြင်ရတယ်တော်တော်လေးကိုမှလှတယ်ဆိုတော့ကင်မရာ setup ကလည်းကျွန်တော်အရှိက V21 V28 design နဲ့လုံးဝမတူတော့ဘူးဆိုတော့ကင်မရာ setup က3လုံးကိုထောင်းလိုက်ပဲဒါပေမဲ့သူဒီကင်မရာ band ပေါ့နော်ဒီကင်မရာ housing ကနည်းနည်းလေးပို့ပြီးတော့ကြီးလာတယ်ဆိုတော့ design မိုက်လို့ base quality ကလည်းအားရဖို့ကောင်းတယ်plastic တော့ plastic ပဲဒါပေမဲ့တော်တော်လေးမာပြီး steady ဖြစ်တယ်ပေါ့နော်နောက်ပြီးတော့ကြောဘက်ကဒီ matte finish လိုမျိုးဖြစ်တဲ့အတွက်ကျွန်တော်တို့တောင်းလက်ဝဲရလုံးဝမထင်တာတောင်းမဟုတ်လက်ဝဲရတိတ်ကိုမထင်ဘူးအဲ့အတွက်ဖုန်းကာဗာမတက်ဘဲနဲ့ကင်မယ်ဆိုလို့ရှိရင်အဆင်ပြေတယ်ပေါ့ဆိုတော့ design ဘိုင်းနဲ့ base quality ဘိုင်းတော့လုံးဝအားရတယ်ဆိုတော့ display ပဲသွားလိုက်အောင် display မှာတော့ 6.44 inch ရှိတဲ့ AMOLED display ကိုသုံးပေးထားတယ် HDR10 Plus နဲ့ 90Hz refresh rate support ပါတယ်ဆိုတော့ကြည့်ရတော့ viewing angle လေးတွေတော်တော်လေးအဆင်ပြေပြီ color လေးကလည်း sharp ဖြစ်တယ်အရင် contrast များနေပါတယ်မရှိဘူး crisp ဖြစ်ပါတယ်ကြည့်ရတယ်ဆိုတော့သူရဲ့ display ရဲ့ဒီရှေ့က selfie camera တော့ပြောမှဆိုလို့ရှိရင်Jewel water drop notch ပေါ့နော်။ဘာလို့အဲ့လိုဖြစ်သွားတာလဲဆိုတော့သူက selfie camera ကို Jewel selfie camera သုံးပေးထားတယ်။ဆို15 megapixel lens အပြင်8 megapixel ultra wide ပါထည့်ပေးထားပါသေးတယ်။ဒီ ultra wide တွေကပြောမှဆိုလို့ရှိရင်ကျွန်တော်တို့ဒီကြောဘက်မှာနေမကဘဲနဲ့ selfie camera မှာသုံးမယ်ဆိုရင်အရန်အောင်အသုံးဝင်တဲ့ lens တွေပါ။ဆိုတော့နောက်တစ်ခုမိုက်တာသူ့ရဲ့ဒီရှေ့ရဲ့ selfie camera နဲ့ 4K video တွေရိုက်လို့ရတယ်။ဆိုတော့ကိုဖုန်းနဲ့ကင်ပြီးတော့ vlog ရိုက်ချင်တဲ့သူတွေအတွက်ကတော့လုံးဝအဆင်ပြေတယ်။ဆိုတော့ကင်မရာကြောင့်ဆက်သွားမယ်။နောက်ကြောဘက်မှာ64 megapixel main camera ရဲ့8 megapixel ultra wide ရဲ့2 megapixel depth sensor ရဲ့သုံးပေးထားတယ်။ဆိုတော့ကင်မရာလည်း impressive ဖြစ်ဖို့တော့ကောင်းတယ်။ f1.9 ဖြစ်တဲ့အတွက်အလင်းအားပို့ပြီးတော့ဝင်တဲ့အတွက်ဆိုတော့ daylight တွေမှာ detail ကောင်းနဲ့resolution တော်တော်လေးမြင့်တဲ့ပုံတွေရတယ်။ ultra wide ကတော့ပုံမှန်ပဲပေါ့နော်။အရင်ကြီးရော trade rule ပြောစရာတော့တိတ်မရှိသေးဘူး။ပိုပြီး in depth ကိုတော့ကျွန်တော် full review မှာပဲဆက်ပြီးတော့ပြောပါရမယ်။ battery ကတော့4200 mAh battery ကိုသုံးပေးထားတယ်။ဆိုတော့ဒီလိုပါလာတဲ့ form factor ရှိတဲ့ဖုန်းတုံးတော့ကတော့4200ပြောမှဆိုအရင်ကြီးနေတဲ့ထဲမှာမပါဘူးပေါ့ charging speed ကတော့44 watt ဖြစ်တဲ့အတွက်ဒီ battery ကပြောမှဆိုလို့ရှိရင်တနိုင်မပြည့်တပြည့်လောက်လေးမှပြန်ပြီးတော့ပြည့်တယ်မယ်ဆိုတော့ MediaTek 990 5G ကိုသုံးပေးထားတယ် storage ဘိုင်းမှာဆိုလို့ရှိရင် RAM ကို 12GB တောင်ထည့်ပေးထားတယ်memory ကတော့ 256GB ပါဆိုတော့ဒီ RAM 12GB နဲ့မလုံလောက်ဘူးဆိုလို့ရှိရင်လည်း virtual အနေနဲ့ဒီ 256GB ထဲကနေ 4GB ယူပြီးတော့ထပ်ပြီးတော့သုံးလို့ရတယ်ဆိုတော့ပြောမှဆိုလို့ရှိရင်စုစုပေါင်း RAM 16GB လောက်ထိပါတယ်လို့တော့ပြောလို့ရတယ်ဆိုတော့ဒီကောင်ကပြောမယ်ဆိုလို့ရှိရင် CPU ရော GPU ရော performance တော်တော်လေးကောင်းတဲ့ထဲမှာပါပါတယ်ဆိုတော့ Antutu benchmark ထဲမှာဆိုလို့ရှိရင်4သိန်းခွဲလောက်ရထားတဲ့ဖြစ်တဲ့အတွက်တော်လေး strong ဖြစ်တဲ့ chipset ပေါ့6 nanometer နဲ့ဖြစ်တဲ့အတွက် battery efficient လည်းအရင်က12 nanometer MTK chipset တွေကပို့ပြီးတော့ကောင်းလာတယ်ဆိုတော့အဲ့အတွက် multitasking မှာတော့လုံးဝ flan ပါပဲဆိုတော့ဒီ V23 5G ကဘယ်လိုအတွက်ဖြစ်လာမလဲဆိုတော့ဖုန်းကိုပေါ့လေးပဲကင်ကျင်တယ် cover တွေတက်ပြီးမကင်ကျင်ဘူးအဲ့လိုလူတွေအတွက်ဖုန်းဝယ်မယ်ဆိုလို့ရှိရင်ထိတ်ဆုံးကထည့်စဉ်းစားမယ်ထဲမှာပါလာပြီသူကနောင်တော်ဖြစ်တဲ့ V23e လေးကိုဆက်ပြီးတော့သွားလိုက်အောင်ဆိုတော့ဒီကောင်ကပြောမယ်ဆိုလို့ရှိရင်တော့ဒီ share ထွက်ခဲ့တဲ့ Vivo V series ရောနဲ့နောက်ပြီးတော့ Y series ပေါ့နော် Y series မှာဆိုလို့ရှိရင် V23s တို့ပေါင်းနဲ့ design ဘိုင်းမှာတော်တော်လေးကိုဆင်နေပြ design language ပေါ့နော်အထူးသဖြင့်ဒီဘေးပေါင်လေးပေါ့ဘေးပေါင်လေးရယ်နောက်ပြီးတော့သူ့ရဲ့ဒီ color လေးပေါ့သုံးထား color လေးကဒီကျွန်တော်အရှိမကျွန်တော်မြင်မှုခဲ့တဲ့ color လေးနဲ့တော်တော်လေးကိုဆင်တယ်ဒီကောင်လေးနေအောင်လေးထဲမှာကြည့်မယ်ဆိုရင်တော်တော်လေးလှတဲ့ color လေးမှာပါတယ်ဆိုတော့ aluminum frame ကိုသုံးပေးထားတဲ့အတွက်လက်ထက်မှာကန်ရပို့ပြီးတော့ grip မိတယ် ultra thin design ကြောင့်လက်ထက်မှာကန်ရအရင်လေးလေးမနေပဲနဲ့အချိန်ကြာကန်တဲ့အခါမှာလက်ညောင်းနိုင်ပါလေမဖြစ်တော့ဘူးတိတာနဲ့ကွာခြားသွားတာပြောမှဆိုလို့ရှိရင်တော့ camera setup လေးပါ camera setup ကအရင် series မှာတော့camera 3 cam ပုံစံထည့်ပေးထားတယ်ဒါပေမဲ့အခုတော့အတန်းလိုက်ဖြစ်သွားပြီဆိုတော့ display မှာလည်းဒီ V23 5G နဲ့အတူတူပဲဖြစ်တဲ့ 6.4 inch ရဲ့ AMOLED display ကိုသုံးပေးထားတယ် 60Hz ပဲ water drop notch နဲ့ပါဆိုတော့သူက fingerprint ကတော့ AMOLED ဖြစ်သွားတဲ့အတွက် in display fingerprint ကိုသုံးပေးထားတယ် performance ဘိုင်းမှာလည်း weak တဲ့ထဲမှာတော့မပါဘူး MediaTek ရဲ့ Helio G96 gaming focus chipset ကိုသုံးပေးထားရဖြစ်တဲ့အတွက်တချို့ heavy gain တွေကို high sanity တင်ပြီးတော့စိုးလို့ရမယ်ဆိုတော့ RAM 8 ROM
128GB ကိုသုံးမိထားတယ်ဆိုတော့ multitasking ပိုင်းပို့ပြီးနိုင်နေဖို့အတွက်ဒီ RAM 8GB တွေမကဘဲနဲ့ ROM 128GB ထဲကနေပြီးတော့နောက်ထပ် 4GB ကို extended RAM တွေနဲ့ထပ်ပြီးသုံးလို့ရမှာဖြစ်တဲ့အတွက်ဆိုတော့ app တွေအများကြီးဖွင့်ပြီးတော့သုံးတဲ့ခါမှာဘာမှစိတ်ပူနေကြမလို့တော့ဘူး battery ကလည်း V23 5G နဲ့တိတ်ပြီးတော့မတိမ်မိမ့်မယ်4050 mAh ရှိတဲ့ battery ကိုသုံးမိထားတယ် charging speed ကတော့အတူတူပဲ44W ရှိတဲ့ charging speed နဲ့အားသွင်းပါပါဆိုတော့အခုလိုမျိုးအားမမြန်ပြေးဖို့လိုနေတဲ့အချိန်တွေကတော့ကွက်တီပါပဲပြောမယ်ဆိုလို့ရှိရင်ဒီ V23e က V23 5G နဲ့တော်တော်များများမှာ specs တွေတူတယ် selfie camera မှာလည်း V23 5G ရဲ့50 megapixel lens ကိုပဲဆက်ပြီးတော့သုံးမိထားတယ်နောက်ပြီးတော့အနောက်ဘက်ကကြောဘက် camera လည်းလုံးဝအတူတူပဲ64 to 8 megapixel ဒီ triple camera setup ကိုပဲပြန်ပြီးသုံးမိထားတဲ့အတွက်အရှေ့ဘက်ကအနောက်ဘက်က camera ဘက်ကတော်တော်လေးကို impressive ဖြစ်ဖို့ကောင်းတယ် affordable model ဖြစ်ပေမဲ့ V23 5G နဲ့သုံးမိထားတဲ့ specs တွေကအတူတူပဲအထူးသဖြင့် camera ဘိုင်းမှာပေါ့V23 5G မှာသုံးမိထားတဲ့ရှေ့ camera ရောကြောဘက် camera ရော V23e မှာသုံးမိထားတယ်ဆိုတော့50 megapixel ဒီ selfie camera high resolution selfie ပုံတွေရိုက်လို့ရမယ့်ပြင် color ကအပြင် natural color အတိုင်းကိုမှနည်းနည်းလေး pop ဖြစ်သွားအောင်ရိုက်ပေးရပေါ့ပြီးတော့ eye auto focus ပါတဲ့အတွက် selfie ရိုက်တဲ့ခါမှာပုံတွေကဝါသွားတာတို့မပြတ်မသားဖြစ်တာမျိုးတွေလုံးဝမရှိတော့ဘူးဆိုတော့ကြောဘက်မှာလည်း V23 5G မှာသုံးမိထားတဲ့64 megapixel lens ကိုပဲသုံးမိထားတယ် night mode ကို fan ဖြစ်ဖြစ်နဲ့ရိုက်ချင်တဲ့သူတွေအတွက် super night mode နဲ့ညဘက်မှာ portrait ပုံလန်းလန်းလေးရိုက်ချင်တဲ့သူတွေအတွက် night flare mode စတာတွေထည့်ပေးထားတဲ့အတွက်သူရဲ့ camera feature တော့သုံးရတာတော်တော်လေးတော့ fan ဖြစ်ပါတယ် AMOLED နဲ့ဖြစ်တဲ့အတွက် media consuming မှာရုပ်ရှင်တွေပါကြည့်ရမှာနောက်ပြီးတော့ဒီပေါ့နော်အရန်မှောင်တဲ့အချိန်မှာဒီ content တွေကြည့်ရခါမှာအရန်အဆင်ပြေတယ်အခု V23 5G နဲ့ V23e ကိုဒီလမတ်လ9ရက်နေ့ကနေစပြီးတော့ V23 5G ကို10,900,900 23e ကို6,200,900နဲ့စပြီးတော့ Vivo showroom တွေနဲ့ Vivo counter ရှိတဲ့ဖုန်းဆိုင်တွေမှာဝယ်လို့ရနေပါပြီဗီဒီယိုလေးကိုအဆုံးထိကြည့်ပြတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ချိုလို့မို့ပါအားလုံးပဲ